ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ ARSA အဖွဲ့ရဲ့အကြမ်းဖက်လို့ရတွင်နဲ့ပြည်ပနိုင်ငံတွေရဲ့ PRB ဆွတ်ဖက်မှုတွေကိုစန့်ကျင်ရှုတ်ချကြောင်းမော်လမြိုင်မြို့မှာလူမှုဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ကိုကျော်စိုးကသတင်းပေးပို့ထားပါရဲ့ရှင်။မော်ပြည်နယ်ကအမျိုးသားရေးအဖွဲ့တွေဦးဆောင်ပြီးမော်လမြိုင်မြို့မှာအောက်တိုဘာ15ရက်နေ့ကတိုင်ငါတော်တချို့နဲ့ပြည်သူထောင်ချီစုပေါင်းလို့ဆန္ဒထုတ်ဖော်ခဲ့ကြတာပါ။မော်လမြိုင်မြို့တသနာဗိမာန်မှာစတင်စုဝေလို့ကနလန်တလျှောက်လမ်းလျှောက်ချီတက်လို့ရေပေါ်ညစီမှာအဆုံးသက်ဆန္ဒထုတ်ဖော်ခဲ့ကြတာပါအဆုံးသက်နေရာရောက်မှာတော့တန်ဃာတော်တွေနဲ့ဥဆောင်သူတွေတချို့ကစီစဉ်ထားတဲ့စီမင်းပေါ်ကနေလူထုဟောပြောပွဲပြုလုပ်ကျင်းပခဲ့ပါသေးတယ်မော်ပြည်နယ်မှာရှိတဲ့မျိုးသားရေးဖွဲ့တွေကစုပေါင်းပြီးအစွန်ရောက်ဗီဂန်လီအကြမ်းဖက်ဆက်ကျင်ရှုတ်ချခြင်းပြည်ပနိုင်ငံများမှာဖိအပေးဆွတ်ဖက်မှုများကိုဆက်ကျင်ရှုတ်ချခြင်းလူထုဆန္ဒဖော်ထုတ်ပွဲနဲ့မျိုးသားရေးအသိပညာပေးဟောပြောပွဲဆိုပြီးကျင်းပခဲ့တာပါဒီအစွန်ရောက်ဗီဂန်လီရဲ့အရေးဒီကျွန်တော်တို့ပြည်တော်စုအရေးဖြစ်တယ်ဒါဒီကပေါ်ပေါ်တက်တက်မနေသေးတဲ့ကိစ္စဖြစ်တယ်အချုပ်ချာအာဏာကိုထိရောက်ဖျက်ဆီးနိုင်တဲ့အရေးဖြစ်တယ်ဆိုတာကိုပြည်သူတွေသိစေချင်လို့ဒီပွဲပြင်းကြီးဖြစ်ပါတယ်မော်လမြိုင်လူထုဆန္ဒဖော်ထုတ်ပွဲကနေပြီးအာစာကျန်းဖက်ဖွဲ့တွေရဲ့လိုရက်တွေကိုပြင်းထန်စွာရှုတ်ချကြောင်းနဲ့တခြားနိုင်ငံတွေရဲ့နိုင်လူမင်းထက်ပြုမှုဖိအားပေးမှုတွေနိုင်ငံတော်အစိုးရနဲ့မြန်မာတပ်မတော်မှအချုပ်ချာအာဏာကိုထိပါမဲ့အရေးမှကာကွယ်ပေးဖို့နဲ့ဘင်္ဂလားဒေ့ရှ်သို့ထွက်ခွာသွားသူတွေကိုတိတိကျကျစစ်ဆေးပြီးမှပဲတယ်လယ်လက်ခံဖို့နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့တောင်းဆိုချက်တွေကိုကက်ကွက်ရှုတ်ချကြောင်းအပါအဝင်အချက်ဆက်ချက်ပါတဲ့လူထုသဘောထားအကြေညာချက်ကိုထုတ်ပြန်ခဲ့ပါသေးတယ်။ကျွန်တော်ကျော်စိုးမော်လမြိုင်ကနေသတင်းပေးပို့ထားပါတယ်။